close till I get up. Time is barely. Events is a blue band. ဒီကြောင်းတော့ပြပါတယ်ပထမဆုံးနဲ့ spelling check ပေါ့နော် spelling check spelling check ကိုလုပ်မယ်ဆိုရင်ဒီမှာစလုံးပေါင်းအမှားလေးတစ်ခုရေးထားလိုက်မယ် CO OTL check spelling check လုပ်လိုက်မယ်yes ဒီမှာပေါ်လာပြီခုတော့ COD ရခုတော့ cooker အမှန် cooker ပေါ့နော်အမှန် cooker ဆိုရင်ဒီမှာ change cooker ဖြစ်သွားပြီနော် COK ရ cooker များရှိချက်spell check view ရနောက်တစ်ခုကtranslate ဆိုတာဒီဟာကြီးကို translate လုပ်အောင်အဲဒီ translate လုပ်အောင်translate ဒီမှာသူမြန်မာဆိုမြန်မာကိုတန်းချင်းထားပြီးဒီမှာအပေါ်ကဒီစာပဲတစ်ခုလုံးဒီမှာမြန်မာလိုပြန်လာတယ်နော်မြန်မာလိုပြန်လာတယ်နောက်ဒီကကျတော့ပြန်ပိတ်လိုက်အောင် translate နဲ့ပြီးသွားပြီနောက်ပြီးတော့comment ပေါ့ဒီမှာဆို comment အဆိုင်ထားတယ်ဟိုကျcomment ဆိုဒီဟာလေးကိုထောက်ပြီးတော့ comment ရေးရတယ် new comment new comment မှာကhello ပေါ့ရှိရ hello ပြန်ထောက်လိုက်တာနဲ့တော့ပေါ့နောက်ရောက်တာနဲ့ hello မှာ this one day salary comment product sheet ကကြတော့ product sheet ကကြတော့နေလိုက် select lobster ကိုယ့်ကို select လုပ်ထားတော့1 2 3 passport ဖြည့်မယ်ပြီးတော့ okay ပေါ့ okay 1 2 3 okay ကိုယ်လုပ်ထားတာကိုယ့်ကိုမရတော့ဘူးထားတယ်ဒီမှာပြင်ရဆိုရင် cooker ကိုand product sheet 1 2 3 okay ပြင်ရပါပြီproduct sheet product workbook workbook တစ်ခုလုံး review ဆိုတော့ workbook တစ်ခုလုံး product လုပ်မယ်ဆိုတော့1 2 3 1 2 3 password ချတာပေါ့ review ပြင်ရင်လည်းပြင်ရမရ review ထောက်ကြည့်ရပါ1 2 3 okay ဒီမှာဆို review ထောက်လို့ရပါပြင်လို့ရပါနော်ဆိုတော့ သိတော့အများကြီးရှိဒီ view တွေမှာဒီလောက်ပဲရှိနော်ဟုတ်ပဲရှိအားလုံးကျေးဇူးပါတယ်